အလုံးမဲ့တဲလို့လေစားစားပါအောင်ဒီမှာတော့ထမင်းနဲ့လူပြီးသွားပါပြီ။အဲထမင်းနဲ့လူပြီးသွားပြီပေါ့နော်။မာရင်ရွေးချမ်းလေးနဲ့လက်ကတော့စီးပွားပါပြီ။ဒီကအတူပြင်ပြင်းနေပေါ့နော်။ဒီကဒီမှာမွေလို့ဟင်းလေးနဲ့အတူလေးနဲ့လက်စားစားပါအောင်။လက်ကတော့စီးပွားပြီနော်။ဟုတ်။ဘာမှမလုပ်ဘူး။ညာပါတွေ့ရမယ်ကောင်းလားตากล้องတတိယတင်လေးပါစီရယ်ကောင်းဘာလို့တင်ရုံးစားတယ်ငါပြီလေဟာလို့ရှင်ရုံးစီယူလာခဲ့ပါဘိုင်ပါလာခဲ့ပါခွန်ရှိခွန်တက်တုံညာငါနှစ်တုံညာငါဘိုင်ပါလာခဲ့ပါနှစ်ပိတ်တာနဲ့တော့ယူပြရပါမယ်အဲကာကိတ်နဲ့နေတဲ့နေရာမျိုးကိုရမယ်ပေါ့နော်ရန်ကုန်ဆိုလို့ရှိလို့ရှင်တကုံအရာဝေးပြရမယ်အောင်မင်္ဂလာဝေးပြရမယ်ပေါ့နော်ကာကိတ်နဲ့နေတဲ့နေရာသေးလေးလို့လို့ရှင်တော့ဆက်သွယ်ပြီနော်มือตัวงาลิชุนเนี่ยอะกัง